Hello အားလုံးမင်္ဂလာပါထုံးစံနေကျွန်တော်ကတော့ David ပါကဲတော့ကျွန်တော်ဒီနေ့ကတော့မေလ၄ရက်နေ့ကျွန်တော်တို့ကထုံးစံနေပဲနောက်မှာကျွန်တော်ဒီနေ့ကတော့ဗီဒီယိုဖန်တီးပါပြီးတော့ကျွန်တော်ဒီနေ့မနေ့စောစီသတင်းလေးတွေကိုကျွန်တော်ပြန်ပြီးတော့ဖျက်ပြသွားဖို့ရှိပါကျွန်တော်ဒီနေ့မနေ့ပိုင်းလေးတစ်ဖက်ကကျွန်တော်သတင်းလေးတွေလာမယ်ပြီးတော့ဒီကျွန်တော်နေ့ကင်းပိုင်းလေးတစ်ဖက်ကတော့ကျွန်တော်တို့ကထုံးစံနေပဲသတင်းလေးတွေဘောမတွေကိုဖဲတဲ့ဗီဒီယိုဖန်လေးတွေကျွန်တော်ညာပိုင်းလေးကတော့ up to date နောက်ဆုံးရသတင်းလေးတွေရဲ့ဘောမတွေဖဲတဲ့ဗီဒီယိုဖန်လေးလာမယ်ဆိုတော့ကျွန်တော်တို့ညာပိုင်းဆိုတော့မနေ့ကညကျွန်တော်ဗီဒီယိုဖန်လေးတစ်ပုဒ်တော့ကျွန်တော်မတင်ပြလိုက်ပါဘူးကျွန်တော်မောင်မိုင်းနဲ့ကျူပြောလို့မေးသွားတဲ့အတွက်ကြောင့်ကျွန်တော်စောင့်နေပြတဲ့မောင်မိုင်းတယောက်ချင်းတော့ကျွန်တော်ဒီနားကနေအားလဲအားနာတယ်တောင်းလဲတောင်းဖို့ပါတယ်မနေ့ညကျွန်တော်ရှေးလာတွေမှာအေးအေးပြက်ခဲ့တာတွေတော်တော်လေးများနေဆိုတော့တရင်နေရပါပြီကျွန်တော်ဘက်ကမေးလိုက်တာအဲ့ရနိုးလိုက်တဲ့ချင်းညဆက်နိုင်တယ်တနားကြီးထိုးသွားကျွန်တော်ဘက်ကတတော်လေးကိုအားနာတယ်ပေါ့ဗီဒီယိုပိုင်းလေးကျွန်တော်မတင်လိုက်ရောက်ဒါမှမဟုတ်လည်းမနေ့ညတင်နေတဲ့ဗီဒီယိုပိုင်းလေးကိုနေ့လယ်မှာကျွန်တော်ပြန်ပြီးတော့တင်ပေးထားလိုက်ဆိုတော့အဲ့တော့ကျွန်တော်ခစ်တိတ်ကမော်ဘစီတော့ကျွန်တော်ပြန်ပြီးတော့ဖမပြတော့ပါဦးကျွန်တော်မောင်မိုင်းတည့်ရတဲ့အတိုင်းပဲမုံငါဘွဲကျွန်တော်ဘွဲ3ဘွဲ40ထက်မှာမရှိနေဆိုတော့အဲ့တော့ကျွန်တော်တို့မနေ့ကပရမအောင်စုတရေကောင်းလေးတပုတ်ကတော့ RFP ကကျွန်တော်တင်ထားတာပါစစ်ကောင်စီကိုကျွန်တော်တိုက်ခိုက်ဖို့ဆုံးဖြတ်လိုက်ကြအောင်ကျွန်တော်တို့ SFPP ကကျွန်တော်ပြောရရင်ဆိုကျွန်တော်တင်ပါမယ်စစ်မှန်တဲ့ကျွန်တော်တို့ပြည်တော်စုဒီမိုကရေစီကျွန်တော်တို့ရရှိဖို့နိုင်ငံရေးကျွန်တော်သဘောပိုင်းမှာအပြေရှားတဲ့ကျွန်တော်နေလမ်းမရှိတော့တဲ့အကြောင်းစစ်ကောင်စီကိုတိုက်ခိုက်ဖို့ဆုံးဖြတ်လိုက်ကြအောင်ကျွန်တော်ရှမ်းပြည်နယ်တုတ်တိန်ကျွန်တော်တို့ပါတီရှမ်းပြည်တက်ပြီးတော့ SFPP ကျွန်တော် SSC ကမနေ့ကကျွန်တော်မေလ3ရက်နေ့ကထုတ်ပြန်ကျွန်တော်ကြေညာလိုက်ပါတယ်အဲ့တော့နိုင်ငံရေးကိုနိုင်ငံရေးလမ်းစဉ်နဲ့ဇဘဝိုင်းပေါ်မှာကျွန်တော်တွဲဆုံဆွေးနွေးခဲ့တာပင်လုံစာချုပ်စချုပ်ကလေးကဆိုရင်ကျွန်တော်နှစ်ပေါင်း89နှစ်ကြာပါပြီတဲ့အဲ့တော့စီအိုဆိုကျွန်တော်တို့အဆက်ဆက်ကတိုင်းရင်းသားလူနည်းစုတွေကိုကျွန်တော်ဝါမြုပ်ပြီးတော့ပင်လုံစာချုပ်မှာတဘောတူကျွန်တော်လက်မှတ်ရေးထိုးထားတဲ့အချက်တွေကိုအကြမ်းဖက်ဖိရှိုးကောင်စီဘက်ကကျွန်တော်မလိုက်နာခဲ့ကြပါဘူးအဲ့တော့စစ်ကောင်စီတွေကျွန်တော်အာဏာသိမ်းပြီးနောက်မှာလည်းမြန်မာနိုင်ငံရဲ့နိုင်ငံရေးအခြေအနေကဇဘဝိုင်းပေါ်မှာကျွန်တော်ဆွေးနွေးညှိနှိုင်းအပြေရှားဖို့နေနိုင်တဲ့လုံးဝမဖြစ်နိုင်တော့တဲ့အနေအထားကိုကျွန်တော်တို့ဖြစ်ခဲ့ပါတယ်အဲ့တော့အချင်းလေးလုံးဝမပြီးနိုင်လို့လည်းအဆုံးပါလေလက်နဲ့ကင်တော်လိုက်မဲ့လမ်းကြီးကိုရွေးချယ်ခဲ့ရတာဖြစ်ပါတယ်ဆိုကျွန်တော်မနေ့က SSPP ကျွန်တော် SSC ကမနေ့ကမေလ3ရက်နေ့ကထုတ်ပြန်ကြေညာထားပါတယ်အဲ့တော့ကျွန်တော်ဒါလေးကတော့ပရမအောင်စုတရင်ကောင်းလေးတပုတ်ဆိုတော့ကျွန်တော်တို့ကတော့ဝမ်းသာပါလေကျွန်တော်အားလုံးစူပေါင်းပြီးတော့တိုက်ထုတ်မယ်ဆိုဒီအာနာရှင်စနစ်ကကျွန်တော်တို့အချင်းတို့တွေမှာကျွန်တော်ဘက်ကအောင်ပွဲတွေဆွေးနွေးနိုင်မှာဖြစ်ပါတယ်အဲ့တော့ဒုတိယတရင်ကောင်းလေးတပုတ်ကတော့ကျွန်တော်လှိုင်ဖို့ကျွန်တော်တင်ထားတာပါမေလ3ရက်နေ့ကျွန်တော်ညခရိုနာရီခွဲခန့်မှာမင်္ဂလာတော်မှာရှိတဲ့ကျွန်တော်တက်စကန်ဂိတ်ကိုပြင်အဖြစ်ကျွန်တော်မိုင်းဖြစ်ဖောက်ခွဲတိုက်ခိုက်ခဲ့ပါတယ်ဆိုကျွန်တော်သတင်းပါပဲရန်ကုန်မြို့ကျွန်တော်တို့မင်္ဂလာတော်မြို့နယ်အောင်မင်္ဂလာကျွန်တော်အဝေးဝင်းဝင်းရှိမှာရှိတဲ့စစ်ကောင်စီတက်စကန်ဂိတ်ကိုပြင်အဖြစ်ကျွန်တော်တို့မိုင်းနှလုံးဖြင့်ဖောက်ခွဲတိုက်ခိုက်ခဲ့ကြအောင်ကျွန်တော်မြောက်ကလာပါမြို့နယ်ပြည်သူ့ကော်မတီကျွန်တော်အဖွဲ့နှင့်တာဝန်ရှိသူများကျွန်တော်ပြောပြထားပါတယ်အဲ့တော့စာရဖာတက်ပါတဲ့ကင်းကြတဲ့ကျွန်တော်စာခထည့်ရလို့မြေပြည်သတင်းရတည်ထားပါတယ်ဆိုပြီး၎င်းကပြောပါတယ်မေလ30ရက်နေ့ည9:00နာရီခွဲခန့်မှာရင်းဂိတ်ကိုကျွန်တော်မြောက်ကလာပါမြို့နယ်ပြည်သူ့ကော်မတီတပ်ဖွဲ့အဖွဲ့နည်းနဲ့နှုတ်ကကျွန်တော်တို့ယူဂျီတို့ပူးပေါင်းဆက်စည်ရင်းနေပြီးတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းကို၎င်းတို့ကပြန်ပြီးတော့ပြောပြထားပါတော့ကျွန်တော်ဒါလေးကတော့ဒုတိယသတင်းကောင်းလေးတစ်ပုဒ်ဆိုတော့ကျွန်တော်အချမ်းပဲဖိရှိုးကွန်စီကျွန်တော်ဒေါက်တိုင်များကိုဆက်လက်တိုက်ခိုက်သွားမည်ဖြစ်သောကြောင့်ကျွန်တော်ပြည်သူများအနေဖြင့်စစ်ခွေးရဲခွေးတွေဝေးရမှာကျွန်တော်ရှောင်ကျဉ်သွားလာကြပါရင်မြောက်ကလာပါမြို့နယ်ပြည်သူ့ကော်မတီအဖွဲ့နည်းကလည်းတတိပေးကျွန်တော်တို့ထုတ်ပြန်ထားပါတယ်အဲ့တော့ကျွန်တော်ဒါလေးကတော့ဒုတိယကျွန်တော်သတင်းကောင်းလေးတစ်ပုဒ်ပါပဲအဲ့တော့တတိယကျွန်တော်သတင်းတစ်ပုဒ်ကတော့ MFP ကကျွန်တော်တင်ထားတာပါစကိုင်းမှာဒီကျွန်တော်တို့မီးလိုက်ရှုနေတဲ့အကြမ်းဖက်ကျွန်တော်ဆစ်ရှုံးကောင်စီအုပ်စုကပြည်သူလူထုကိုကျွန်တော်တို့မီးပိတ်ကာကွယ်ရေးဆောင်ရွက်တွေလိုက်နံဝင်နေဆိုကျွန်တော်သတင်းပါပဲအဲ့တော့မီးလန်9ရက်နေ့မှာကျွန်တော်ကြားရောက်မဲ့88နှစ်မြောက်မြန်မာနိုင်ငံမီးသက်တပ်ဖွဲ့တွေကိုကျိုးစုံကွန်ပျူတာအနေနဲ့အာဏာသိမ်းကျွန်တော်ဆစ်ရှုံးကောင်စီအုပ်စုလက်အောက်ခံစကိုင်းခရံကျွန်တော်မီးသက်အဖွဲ့ကရတနာပေါ်ကျွန်တော်စကိုင်းတရားထိပ်မှာခီးတဲ့ပြည်သူတွေကိုမီးပိတ်ကာကွယ်ရေးဆောင်ရွက်တွေဝေခဲ့တာဆိုပြီးကျွန်တော်ဆစ်အုပ်စုကသတင်းဖြန့်နေပါတယ်အဲ့တော့တိုင်းပြည်ကိုကြောက်ထဲကြဖို့ကျွန်တော်လက်တော်အလိုကနေကဲခဲ့ပါတယ်ဆိုကျွန်တော်တို့အာနာယူနေပါစကတဖို့ကပြောတယ်ကျွန်တော်အချမ်းဘက်ဆစ်ရှုံးကုန်စီကစကိုင်းမှာဆိုကျွန်တော်ပြည်သူလူထုရဲ့နေရည်တွေကိုမီးရှို့နေကျွန်တော်တို့အချမ်းဘက်လူသားအုပ်စုကပြည်သူလူထုကိုမီးပိတ်ကာဝေးဆောက်ရည်လိုက်ပြီးတော့ဝေးနေဆိုတော့ကျွန်တော်ပြည်သူတွေကတော့ရည်တာပေါ့နော်အဲ့တော့ကျွန်တော်တို့ဒါလေးရောကျွန်တော်တတိယသတင်းထုတ်လေးတစ်ခုပါပဲစတုထကျွန်တော်သတင်းကောင်းလေးတစ်ပုဒ်ကတော့ကျွန်တော်နေ့လယ်မှာရုပ်သံဗီဒီယိုဖိုင်လေးကျွန်တော်ထည့်ပေးတော့ပါတယ်ကျန်ရင်းစီကြီးကကျွန်တော်စစ်ကောင်စီတောင်စွန်းစခန်းကိုကျွန်တော်မနေ့က KN နဲ့ကျွန်တော်ပူပေါင်းတပ်ဖွဲ့တွေကတိုင်းယူလိုက်ပါတယ်ဆိုကျွန်တော်သတင်းပါပဲစကန်တင်ကွဲမှာကျွန်တော်စစ်ကောင်စီတပ်ဖွဲ့ဝင်26ကျွန်တော်မုံအားဖြစ်သွားပြီးတော့ကတန်ရင်းမှုအပေါ်အဝင်73ကျွန်တော်ထွက်ပြေးလိမ့်မြောက်သွားလို့ကျွန်တော်ဆိုပါတယ်အဲ့တော့မဟာမိတ်ပူပေါင်းအဖွဲ့တွေဘက်မှလည်းထိခိုက်တိုက်ဆုံးလာတယ်ရှိပြီမဲ့လည်းကျွန်တော်အသေးစိတ်ကိုတော့ကျွန်တော်ဖော်ပြမထားပါဘူးအဲ့တော့တောင်စွန်းစခန်းကျွန်တော်တက်ခတ်သိမ့်ပိုက်ခံတဲ့ကိစ္စနဲ့ပတ်သက်ပြီးတော့စစ်ကောင်စီပြောခွင့်ရကျွန်တော်ဗိုလ်ချုပ်စော်မေးထွန်းကို RFP ကဖုန်းနဲ့ဆက်သွယ်မြင်ရခဲ့ရတယ်လက်ခံဖြေဆိုတော့မရှိပါဘူးဆိုတော့ဇော်မဲလုံးအောက်တန်းစားကတော့ဘယ်တော့ခါမှကျွန်တော်ဖြေဆိုလက်မှတ်တဲ့စကားကိုပြောရမှာမဟုတ်ဆိုတော့ RFP နေနေရတော့မင်းနေပုံတော့ကျွန်တော်မသိတော့ပါဘူးအဲ့တော့ကျွန်တော်တို့ဒါခိုင်ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီအပိုင်းမှာသတင်းကောင်းတွေကြားဖို့ရှိပါတယ်။မနေ့ညကျွန်တော်နောက်ဆုံးသိရတဲ့သတင်းဆိုရင်တော့ကျွန်တော်တို့ရခိုင်တက်တော် AA ကအာရခတက်တော်ကျွန်တော်တို့ AA ကအခုဆိုရင်ဘူးရီကောင်ကျွန်တော်တက်နေပြီးတော့ကျွန်တော်နောက်ဆုံးရသတင်းတွေကသိရပါတယ်။အဲ့တော့ကျွန်တော်တို့တိတ်မကြမီကျွန်တော်ဒီအပိုင်းတွင်းမှာပဲသတင်းကောင်းတွေကျွန်တော်ဆက်ပြီးတော့ကြားဖို့ရှိပါတယ်။အဲ့တော့ကျွန်တော်ဒါလေးကတော့စလုပ်တာကျွန်တော်သတင်းထုတ်လေးတစ်ခုပါပဲ။အဲ့တော့နောက်ထပ်ကျွန်တော်သတင်းထုတ်လေးတစ်ခုကတော့မနေ့ကထိုင်းနိုင်ငံကိစ္စပါပဲ။ကျွန်တော်တို့ထိုင်းမှာရှိတဲ့ကျွန်တော်တို့ဖိုးမမျိုးနေ
ဘန်ကကျွန်တော်တို့เนาะစကယ်လုံးလေးကျွန်တော်ပေါင်းတာမှားပြီးမှားသွားပါလိမ့်မယ်အဲ့တော့ပြကျွန်တော်ဘန်တာမြို့မှာမြန်မာ900ကျော်ကျွန်တော်တို့အဖမ်းခံဆိုကျွန်တော်မနေ့ကဝက်စတန်ညို့ဖော်ပြထားပါတယ်ဖမ်းနေငယ်နေကျွန်တော်တို့တာဖ်ခိုင်ဖိုးမမြို့နယ်နေကျွန်တော်တို့ဘန်တာမြို့နယ်မှာကြေးရွာများနေမေလာ2ရက်နေ့ကတရားမဝင်ကျွန်တော်နေဆက်ဖျက်ချော်လာပြီးမြန်မာရွှေပြောင်းအလုံသား94ရက်ကိုထိုင်းရဲတပ်ဖွဲ့တွေကဖမ်းဆီးအရေးကိုကျွန်တော်ထိုင်းသတင်းမီဒီယာတွေကျွန်တော်သိရပါတယ်ကျွန်တော်ဘေးနားမှာတပ်ပုံတွေနေကျွန်တော်ခြာပြေးရပါတယ်အဲ့တော့ကျွန်တော်တို့ကတော့ကိုကြီးစာပါလားကျွန်တော်တို့အချမ်းပဲဆစ်ရှုံးကုန်စီကျွန်တော်စစ်မှုမထမ်းမနေရဥပဒေကြောင့်တချို့လူငယ်တွေဆိုကျွန်တော်ပွဲစားနေချိတ်ဆက်ပြီးတော့ထိုင်းနိုင်ငံတို့ကျွန်တော်တရားမဝင် online နဲ့တွားရတယ်ရှိပါဒါမှလည်းကျွန်တော်ညီကိုလေကျွန်တော်ပြောချင်တာတော့ထိုင်းနိုင်ငံတို့တရားမဝင် online နဲ့တွားပြီးတော့အဖမ်းခံမယ်အတူတူကျွန်တော်တော်လိုင်းတက်ဖွဲ့တွေမှာကျွန်တော်ဝင်ရောက်ပြီးတော့ရှင်းလမ်းမှာကျွန်တော်မတိုက်ခိုက်ချင်တယ်ကျွန်တော်တာဝန်ယူမှာကျွန်တော်အစိပ်ပိုင်းတွေအများကြီးရှိပါတယ်ကျွန်တော်တို့ဘယ်လိုပြောမလဲချက်ပြေဘက်မှာတာဝန်ယူမလားကျွန်တော်တို့ family ဘက်မှာတာဝန်ယူမလားတချို့ညီကိုတွေကျွန်တော်ထင်တာ PDL လေးကိုဝင်ကျွန်တော်ရှင်းလမ်းသွားပြီးတော့စစ်တပ်ရဲ့လိုမထင်တာဘယ်နဲ့ကျွန်တော်တို့PDL ညီကိုတော်လိုင်းတက်ဖွဲ့တွေမှာကျွန်တော်တို့အသေးသေးကျွန်တော်တာဝန်ယူရတဲ့အစိပ်ပိုင်းတွေအများကြီးရှိပါတယ်အဲ့တော့ကျွန်တော်ဒါအကြံဉာဏ်လေးပေးတာပါထိုင်းနိုင်ငံကို online ကသွားပြီးတော့အဖမ်းခံမယ်ဒီလိုကျွန်တော်လွတ်မြောက်နေပြီသွားပြီးတော့တိုင်းသားညီကိုတော်လိုင်းတက်ဖွဲ့နဲ့ပူးပေါင်းပြီးတော့ကိုနိုင်ငံနိုင်ငံလေးတွေတာဝန်ယူရပါလို့ကျွန်တော်ဒီနားကနေစေတနာလေးနဲ့ကျွန်တော်တတိပေးချင်ပါတော့ကျွန်တော်ဒီနေ့မနေ့ပိုင်းလေးရတော့မနေ့ကညအထိကိုကျွန်တော်ဘာတွေ up to date ဖြစ်လဲဆိုနောက်ဆုံးရသတင်းကောင်းလေးတွေကိုကျွန်တော်လာပြီးတော့တင်ဆက်ပေးတာဆိုတော့ကျွန်တော်နေ့လေ17ကိုဆက်နေလောက်မှာနောက်ထပ် reaction video ဖိုင်လေးတွေကျွန်တော်တို့စကန်သိန်းနဲ့ video ဖိုင်လေးတွေနဲ့ကျွန်တော်ပြန်လာခဲ့ပါအောင်မယ်တော့ကျွန်တော်အားပေးတဲ့မောင်နှမတွေအကုန်လုံးစိတ်ချမ်းသာခြင်းကိုယ်ရေးချမ်းသာခြင်းများနဲ့ပြည့်စုံကြပါ